Hello, my name is Pure Gaba. Wyman University founder and CEO ဖြစ်ပါတယ်။ပြင်ပကုမ္ပဏီတွေရဲ့စိတ်ဆက်မားကတ်တင်းပိုင်းဆိုင်ရာတွေ၊စီးပွားရေးဖွံ့ဖြိုးတိုးတက်မှုဆိုင်ရာ business development ပိုင်းတွေကိုကြံပေးနေတဲ့စီးပွားရေးအကြံပေး business consultant တယောက်လည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့ဒီ video မှာ sharing လုပ်ပေးခြင်းတဲ့အကြောင်းအရာက market for your product or service ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အဲ့တော့ဒီအကြောင်းအရာကိုသိရှိပြီးတော့တိကျသုံးချတတ်မယ်ဆိုလို့ရှိရင်ခင်ဗျားရဲ့လုပ်ငန်းကအရင်တက်ရောင်းအား12ဆကျော်လောက်ပိုးပြီးတော့တိုးတက်လာမှာဖြစ်ပါတယ်။အဲ့တော့ထားပါတော့အရင်တော့တသိန်းဘိုးရောင်းရတယ်ဆိုလို့ရှိရင်အခု12သိန်းဘိုးထိရောင်းရလိမ့်မယ်။အရင်တော့10သိန်းဘိုးရောင်းရတဲ့လုပ်ငန်းဆိုရင်အခု320ဘိုးထိရောင်းရမှာဖြစ်ပါတယ်။အဲ့ဒီအကြောင်းကိုကျွန်တော်ဒီဗီဒီယိုမှာသေစိတ်ဆွေးနွေးပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကmarket ထဲမှာဈေးကွက်ထဲမှာကျွန်တော်တို့ product တွေကျွန်တော်တို့ service တွေမရောင်းချခင်မှာ market ထဲမှာရှိနေတဲ့ customer အုပ်စုတွေကိုကျွန်တော်တို့အရင်ဆုံးသိထားဖို့လိုအပ်တယ်။အဓိကအားဖြင့် market ထဲမှာ customer အုပ်စုကြီး5စုရှိတယ်။နောက်နံပါတ်1ကတော့ကျွန်တော်တို့ကဝယ်ဖို့အဆင်သင့်မယ်ဆိုတဲ့အုပ်စုပဲ။နော်ဝယ်ဖို့အဆင်သင့်မယ်ဆိုတဲ့အုပ်စုကဘယ်လောက်ရှိလဲဆိုရင် market ထဲမှာ300ခန့်လုံးရှိတယ်။ဝယ်ဖို့စိတ်ဝင်စားတဲ့ကိုယ့် product တွေကိုယ့် service တွေကိုစိတ်ဝင်စားတဲ့ဆိုတဲ့သူက900ခန့်လုံးလောက်ပဲရှိတယ်။နော်နံပါတ်3ကဝယ်ဖို့စိတ်ဝင်စားတယ်အခုတော့မဝယ်သေးဘူးနော်ဝယ်တော့ဝယ်မယ်နောက်တစ်လနောက်2လနေမှဝယ်မယ်ဆိုတော့သူက30ရာခိုင်နှုန်းလောက်ရှိတယ်လုံးဝကျွန်တော်တို့ product ကိုနော်ကျွန်တော်တို့ရောင်းတဲ့ product ကျွန်တော်ရောင်းတဲ့ service ကိုစိတ်ဝင်စားဘူးဆိုတော့သူက30ရာခိုင်နှုန်းလောက်ရှိတယ်အလကားပေးမယ်ဆိုရင်တော့မယူတဲ့အုပ်စုက30ရာခိုင်နှုန်းလောက်ရှိတယ်အဲ့လူတော်တော်များများလုပ်ငန်းရှင်တော်တော်များများမှားနေတဲ့အချက်ချက်ရှိတယ်အဲ့ဒါကိုရောင်းမဲ့ product ကိုရောင်းမဲ့ service တို့အကုန်လုံးကိုရောင်းချင်တာတနိုင်ငံလုံးကိုရောင်းချင်တာရှိသမျှလူကိုရောင်းချင်တာအဲ့တော့မှားတယ်မှားပဲเนาะအဲ့တော့ကျွန်တော်တို့ကဒီ percentage တွေရှိတယ် customer အုပ်စုကြီး5စုရှိတယ်ဆိုတော့လက်ခံထားဖို့လိုတယ်ဥမာအဖြစ်ပြောရင်အလကားပေးရင်တော့မယူဆိုတဲ့လူကတကယ်30ရာခိုင်နှုန်းလောက်ရှိတယ်ကျွန်တော်တို့ဆိုရင်ထားပါတော့အခု education service လုပ်တယ်တက္ကသိုလ်ဖွင့်တယ်เนาะဆယ်တန်းအောင်ပြီးတက်တဲ့ course တွေရှိတယ်အဲ့ course တွေကိုအသက်50လူတယောက်ကိုသွားပြီခင်ဗျအလကားလာတတ်ပါလားကျွန်တော်စီအလကားလာတတ်ပါထမင်းလဲကျွေးပါမယ်ဆိုရင်တော့သူလာတတ်မှာမဟုတ်ဘူးเนาะဒါကိုကျွန်တော်တို့လက်ခံရမယ်เนาะအဲ့တော့အဲ့လူတွေကိုဥတီပြီးတော့เนาะ mass marketing ပေါ့ marketing เนี่ยအများကြီးသွားလုပ်ခင်ဗျရဲ့ marketing course တွေကပိုသာကုန်သွားမယ်ခင်ဗျရဲ့ profit ကထင်လောက်ရလာမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီ customer အုပ်စုကြီး5စုကြောင်းကျွန်တော်အသေးစိတ်ပြောပြပေးမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ကလူတော်တော်များများကုမ္ပဏီတွေเนาะလုပ်ငန်းတွေပေါ့အထူးဖြင့်လုပ်ငန်းတွေအကုန်လုံးကဘာလို့ပဲလုနေကြလဲဆိုတော့ဒီ300ခန့်လုံးကိုပဲဝိုင်းပြီးတော့လုနေကြတယ်เนาะခင်ဗျားလည်းကြော်ညာတယ်ခင်ဗျားပြိုင်ဘက်ကလည်းကြော်ညာတယ်เนาะ discount တွေအပြိုင်ဆိုင်ပေးတယ်เนาะ promotion တွေအပြိုင်ဆိုင်ပေးတယ်ဈေးလျှော့တယ်เนาะ social media မှာလည်းကြော်ညာတယ်เนาะ Facebook မှာကြော်ညာတယ်သတင်းစာမှာကြော်ညာတယ်ဘေးဘုတ်ထောင်ပြီးကြော်ညာတယ်လုပ်ငန်းတွေအကုန်လုံးကိုကြီးလိုက်မယ်ဆိုရင်300ခန့်လုံးသော customer ဝယ်ဖို့အဆင်သင့်ရှိနေတဲ့ customer ကိုပဲကြော်ညာတယ်။အဲဒါကြောင့်ကြော်ညာနေမှာတစ်ဆင့်ရောင်းဖို့ပဲခင်ဗျားစဉ်းစားနေတယ်။ငါဘယ်လိုကြော်ညာရမလဲဘယ်လိုကြော်ညာသုံးရမလဲဘယ်လိုကြော်ညာရေးကြော်ညာရမလဲဘယ်သူနဲ့ကြော်ညာရမလဲ။ငါ့ရဲ့ product ကဘယ်လိုကောင်းတာဈေးနှုန်းဘယ်လိုချို့တာတာဘယ်နိုင်ငံနေတွင်းတာစသဖြင့်ပေါ့ကြော်ညာဖို့ပဲစဉ်းစားနေတယ်ဆိုရင်ခင်ဗျားဒီ300ခန့်လုံးကိုဥတည်ပြီးရောင်းနေတာနဲ့တူတူပဲ။ခမည်းအဲ့300ခန့်လုံးကိုရောင်းနေတယ်လို့မျိုးပဲခမည်းရဲ့လုပ်ငန်းတူပြိုင်ဘက်တွေအကုန်လုံးကလည်းဒီ300ခန့်လုံးကိုပဲရောင်းနေတယ်အဲ့ဒါကြောင့်မလို့ red ocean ဖြစ်နေတယ်နော် red ocean red ocean ဆိုတာဟိုသမုဒ္ဒရာအနီးတင်စားပြီးတော့ပြောတာဒီထဲမှာပဲတယောက်နဲ့တယောက်ပြိုင်ဆိုင်တိုက်ခိုက်ပြီးတော့ရောင်းနေတာကို red ocean လို့ခေါ်တယ်ဆိုတော့ကျွန်တော်တို့ကဘာလို့ဥတီပြီးရောင်းအောင်လဲနော်ဒီ300ခန့်လုံးကိုမရောင်းအောင်လားဆိုတော့ရောင်းတော့ရောင်းအောင်မယ်ဒီ300ခန့်လုံးပြင်ပြိုင်ဘက်တွေတော်တော်များများမေးလျော့နေတဲ့ပြိုင်ဘက်တွေရောင်းဖို့မေ့နေတဲ့ customer အုပ်စုကြီးနှစ်စုရှိတယ်အဲ့ဒါဘာလဲဆိုဒီ900ခန့်လုံးသော customer နဲ့ဒီ300ခန့်လုံးသော customer ဖြစ်တယ်ဒီ900ခန့်လုံးသော customer ကတိတ်မကြခင်ဝယ်ဖို့အရန်နီးကပ်နေတဲ့ customer က900ခန့်လုံးရှိဈေးကွက်တယ်များဘာ product ပဲရောင်းရောင်းဘာ service ပဲရောင်းရောင်းဒီ300ခန့်လုံးသော customer ကတော့နည်းနည်းကြာမယ်ဘယ်လောက်ကြာမယ်နောက်2လနေမှဝယ်ရင်ဝယ်မယ်နောက်3လနေမှဝယ်ရင်ဝယ်မယ်နောက်6လနေမှဝယ်ရင်ဝယ်မယ်ဝယ်တော့ဝယ်မှာသိကြတယ်ဒါပေမဲ့ဝယ်ဖို့စိတ်ဝင်စားတယ်အခုတော့မဝယ်သေးတဲ့ customer တွေဖြစ်တယ်ဆိုတော့ဒီ customer အုပ်စုကြီးနှစ်စု900ခန့်လုံးနဲ့300ခန့်လုံးကိုတော်တော်များများလုပ်ငန်းရှင်တွေတော်တော်များများလုပ်ငန်းတွေကမေးလျော့နေကြတယ်เนาะအဲ့တော့ဒါကတကယ်တော့ blue ocean ပဲ
เนาะ blue ocean ဆိုတာဘာလဲဆိုတော့ပြိုင်ဘက်တွေနဲတဲ့နေမြေပြိုင်ဘက်မရှိတာလည်းဖြစ်နိုင်တယ်ပြိုင်ဘက်နဲတာလည်းဖြစ်နိုင်တယ်နော်ခုနပြောတဲ့ red ocean ဆိုတာပြိုင်ဘက်တွေအများကြီးနဲ့တယောက်နဲ့တယောက်ဈေးနှုန်းတွေပြိုင်ဆိုင်နေနော်promotion တွေပြိုင်ဆိုင်နေ discount တွေပြိုင်ဆိုင်ချပြီးတော့အများရန် fight နေရတဲ့နေပယ်ကို red ocean လို့ခေါ်တယ်ဆိုတော့ကျွန်တော်တို့ကဒီကြော်ညာခြင်းကနေမှတဆင့်ရောင်းဖို့ပဲစဉ်းစားနေတယ်အများရန်ပဲကြော်ညာပြီးတော့ရောင်းချနေတယ်ဆိုရင်ခင်ဗျားကဒီ300ဂိုင်းတော့ပဲဦးတည်တယ်အဲ့ခင်ဗျား300ဂိုင်းတော့ဦးတည်လို့ခင်ဗျားပြိုင်ဘက်တွေအကုန်လုံးကလည်းဒီ300ဂိုင်းတော့ပဲဦးတည်နေတာတွေ့ရတယ်နော်အဲ့တော့ဒီ900ဂိုင်းနှုန်းနဲ့ဒီ300ဂိုင်းနှုန်းကိုဥတည်ပြီးတော့ရောင်းချဖို့ဆိုရင်မလုပ်ရမလဲဆိုတော့ customer တွေအတွက်အကျိုးရှိတာတွေကိုခင်ဗျားဖန်တီးပေးဖို့လိုတယ်ဒီနေရာမှာကြားဖြတ်ပြီးကျွန်တော်ပြောချင်တာ Pareto principle Pareto ကဘာပြောထားလဲဆိုတော့သူ့မှာ 80-20 rules ဆိုတာရှိတယ်နော် Pareto ရဲ့ 80-20 rules 80-20 rules ကသဘောတရားအရဆိုရင်ခင်ဗျားကြော်ညာပါမကြော်ညာနဲ့မဟုတ်ဘူးနော် customer တွေအတွက် value ပဲဖြစ်မဲ့ knowledge တွေနော် customer တွေအတွက် value ပဲဖြစ်မဲ့contact တွေကို80ရာခိုင်နှုန်းပေါ်ပြမယ်80ရာခိုင်နှုန်းဟိုပေါ်ပြပေးမယ် sharing လုပ်ပေးမယ်เนาะ social media နေမှာသိစင်မယ်ဖြစ်ဖြစ်ခြားဘယ် media နေမှာသိစင်ဖြစ်ဖြစ်ပေါ့เนาะသူတို့တို့အကျိုးရှိနေမယ်ဟာကို80ရာခိုင်နှုန်းလုပ်ပေးမယ်ပြီးရင်ခင်ဗျားရဲ့ကြော်ညာကို20ရာခိုင်နှုန်းသုံးမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဝယ်ဖို့စိတ်ဝင်စားနေတဲ့သူတွေเนาะဝယ်ဖို့စိတ်ဝင်စားပေမဲ့အခုမဝယ်သေးဘူးဆိုတော့ဒီ38ရာခိုင်နှုန်းတော့ customer တွေဥတီလိုက်တာ ਨੇ တူတူပဲဥမာအဖြစ်ပြောရရင်ကျွန်တော်တို့ education service လုပ်တယ်အခုကျွန်တော်တို့ knowledge sharing video တွေအခုလည်းဒါရိုက်နေတယ်တင်ပေးတယ်เนาะ marketing နဲ့ဆိုင်တဲ့ဟာတွေ HR နဲ့ဆိုင်တဲ့ဟာတွေ business development နဲ့ဆိုင်တဲ့ဟာတွေဒီလိုအကြောင်းအရာတွေကိုတင်ပေးခြင်းအဖြစ် customer တွေကဒီ video ကိုကြည့်ပြီးတော့ဟာသူတို့ကဒီဘိုင်းနဲ့ပတ်သက်ပြီးကျွမ်းကျင်တယ်လို့ခံယူသွားနိုင်တယ်နော်နောက်ပြီးတော့အတင်းကြော်ညာပြီးရောင်းချတဲ့ပုံစံမဟုတ်တဲ့အတွက် customer တွေကကျွန်တော်တို့ကိုပို့ပြီးတော့ trust ဖြစ်တယ်အဲ့တော့တခုခုသူတို့တင်နှံ့တတ်မယ်တခုခု consultation service ယူခြင်းနဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့အရင်ဆုံးတတိယနေနော်ဒါဘာဖြစ်လို့လဲဆိုတော့ customer တွေအတွက်အကျိုးရှိစေမယ့်အရာ knowledge sharing တွေကို80ရာခိုင်နှုန်းပေးထားလို့ဖြစ်တယ်ဆိုတော့ထားပါတော့ကျွန်တော်တခြားလုပ်ငန်းနဲ့ဥပမာပေးမယ်အာဘာဥပမာပေးမလဲဆိုတော့ထားပါတော့ကျွန်တော်တို့ကမျက်စိအားစေးကြော်ညာတယ်နော်မျက်စိအားစေးရောင်းချင်တယ်ဆိုရင်ဘယ်လို valuable content တွေပေးလို့ရလဲဆိုရင် social media ပေါ်မှာမျက်လုံးကိုမထိခိုက်စေမဲ့အပြုအမူတွေကဘာတွေလဲစသဖြင့်ဒါမျိုးပြောလို့ရတယ်ညာဘက်အမှောင်ထဲမှာဖုန်းသုံးခြင်းအပြင်မျက်လုံးကိုထိခိုက်စေတတ်တဲ့အကြောင်းအရာတွေလည်းဖော်ပြပေးလို့ရတယ်နော်အဲ့တော့မျက်လုံးကပိုပြီးတော့ကြည်လင်နေစေဖို့အတွက်ဆိုရင်ဘယ်လိုလေ့ကျင့်ခန်းတွေလုပ်လို့ရလဲစသဖြင့်ဒီလိုမျိုး contact တွေပေးလို့ရတယ်ဒီလို contact တွေပေးတာများလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့ customer တွေကတခုခုဆိုရင်တခုခုဆိုရင်ကိုယ်ပဲတတိယပါတယ်ဝယ်ဖို့ဥမာခင်ဗျား travel tour လုပ်ငန်းလုပ်တယ်ဆိုပါတော့เนาะခီးကောလာရေးဆိုင်ရာလုပ်ငန်းပေါ့လုပ်တယ်ဆိုလို့ရှိရင် tour လုပ်ငန်းလုပ်တယ်ဆိုလည်းဒီလိုပဲခီးသွားရာတွေရောက်မှထပြီးတော့เนาะချောင်းသာတို့နပလီတို့ထပြီးတော့ package တွေနဲ့ tour package တွေထပြီးကြော်ညာနေမဲ့အစားနော်ဒီလိုမျိုးကြော်ညာတွေပဲကြော်ညာနေရဆိုရင်ခုနကျွန်တော်ပြောတယ်ဒီ300ဂိုင်းနှုန်းတွားဖို့အစင်သိင်းဖြစ်နေတဲ့လူက300ဂိုင်းနှုန်းပဲရှိတယ်အဲ့လူကိုကြော်ညာနေရတဲ့တူတူပဲအဲ့လူကိုခမည်းကြော်ညာလို့ခမည်းပြိုင်ဘက်တိုးကုန်နေကြရတယ်အဲ့လူတွေကိုပဲဝိုင်းကြော်ညာတာနော်အဲ့တော့မှစပြီးတော့ red ocean ဖြစ်သွားတာပဲနော်ဘယ်သူမှတိတ်ပြီးရောင်းအားအများကြီးမရတော့ဘူးဆိုတော့ခမည်းတိုးကုန်နေလို့တယ်ဆိုရင်နော်နေရာဒီမှာတွားတဲ့နဲ့နော်အပန်းဖြေခီးတွေဟာဘာတွေလဲဒါမျိုးပြောပြလို့ရတယ်ခီးတစ်ခုသွားမယ်ဆိုလို့ရှိရင်ယူဆောင်သွားတဲ့နေဟာတွေကဘာတွေလဲဗီဒီယိုနဲ့ဖြစ်စေကျွန်တော်တို့ဒီ contact စာအရေးသားနဲ့ဖြစ်စေကျွန်တော်တို့potential customer ပေါ့ကျွန်တော်တို့ဟိုအလားလာရှိတဲ့ customer တွေကိုဒီလို knowledge sharing လုပ်ပေးလို့ရတယ်နော်အဲ့တော့ဒါကတော့ကိုယ့်လုပ်ငန်းပေါ်မှာမူတည်ပြီးတော့ကိုယ့်က customer တွေကိုဘယ်လို valuable contact မျိုးစီစဉ်ပေးမလဲဆိုတာကိုယ့်ကို idea ထုတ်ဖို့လိုတယ်နော်စာများများဖတ်မယ်ပြီးရင် customer ရဲ့အခက်အခဲတွေဘာတွေရှိလဲကိုယ်လုပ်ငန်းနဲ့ပတ်သက်တဲ့ customer တွေရဲ့အခက်အခဲတွေကိုကိုယ့်ကိုစဉ်းစားအဲ့ဒါတွေကိုထုတ်ပြီးတော့ချရေးဖို့လိုတယ်เนาะ Facebook မှာကြော်ညာရဲဆိုလဲကိုယ့် Facebook ကိုကြည့်လိုက်ဟာကြော်ညာရေးကြီးပဲเนาะအဲ့ဒါဆိုရင် customer စိတ်ဝင်သွားဘူးခုနပြောလို့300ခိုင်နှုန်းသော customer တွေကိုပဲခင်ဗျားကြော်ညာရတာနဲ့တူတူပဲเนาะအဲ့ဒါကခင်ဗျားပြိုင်ဘက်တွေလည်းကြော်ညာတယ်เนาะကျွန်တော်တို့က market ကအကြီးရှိတယ်အဲ့300ခိုင်နှုန်းကိုကြော်ညာနေတာတော့ကျွန်တော်တို့လုပ်ငန်းတွေတိုးတက်နေတယ်အောင်မြင်နေတယ်ဆိုရင်ခင်ဗျားစဉ်းစားကြည့်ဒီမှာ900ခိုင်နှုန်းနဲ့ဒီမှာ300ခိုင်နှုန်း300ခိုင်နှုန်းဆိုတာ market ကတကယ်တော့အကြီးပဲဗျเนาะ300ခိုင်နှုန်းကိုတော့ကျွန်တော်တို့ wifi ပြီးတော့လုပ်ငန်းတွေအဆင်ပြေနေတယ်ဆိုရင်အခု300ခိုင်နှုန်းသာဆိုရင်မ
เนาะอะกูจนเปียวปะเมบะนะซะรองตัดละเมซอรอ12ซะรองตัดละมาจองอ่ะเนาะดีมาជីไลจนเราอะยินนูอ่ะเนาะ30 300ไก่นูโหเวอุติเกเรซอบาซุจนเรา logically จนเราตัดปะเมเนาะอะยินนูอ่ะจนเรา300ไก่นูโหเวอุติเรอะกูจนเราอ่ะ900ไก่นูเน30ยาไก่นูมาอุติยาဖြစ်တဲ့အတွက်စုစုပေါင်းတိုတယ်ဘယ်လောက်ยาไก่นูဖြစ်သွားလဲဆိုတော့40ยาไก่นูဖြစ်သွားတယ်အဲ့တော့40ยาไก่นูနေရနေပြီးတော့ကျွန်တော်တို့300ไก่นูနှုတ်လိုက်ပြီးရင်3နဲ့စားလိုက်ပြီးရင်100နဲ့ပြန်မြှောက်လိုက်ရင်1233ยาไก่นูတက်လာတာတွေ့ရยาไก่นูเนี่ยပြောရင်1233ยาไก่นู sales volume นี่ตက်လာလိမ့်မယ် percentage เนี่ยပြောမယ်ဆိုရင်ကျွန်တော်12ยาไก่นูစနစတက်လာတာတွေ့ရလိမ့်မယ်เนาะအဲ့တော့ဒီဟာကိုကောင်းကောင်းအသုံးချနိုင်မယ်ဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့ကုမ္ပဏီရောင်းအားအရင်တက်ပို့ပြီးတော့စနစပို့ပြီးတော့တက်လာမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းအရင်တက်စနစလောက်ပို့ပြီးတော့တိုးတက်ခြင်းနဲ့ရောင်းအားတွေတိုးတက်ခြင်းနဲ့ဆိုရင်အခုကျွန်တော်ပြောတယ်38ရာခိုင်နှုန်းသော customer တွေ potential ရှိတဲ့ customer အလားအလာရှိတဲ့ဖောက်တယ်ကိုဥတီပြီးတော့သူတို့နဲ့ kait ညီတဲ့valuable contact ဗီဒီယိုနဲ့ဖြစ်စေဓာတ်ပုံနဲ့ဖြစ်စေပေါ်ပြပေးရမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကများအတွက်ကြိုးရှိစေတယ်ဆိုရင်ချားလူတွေတည်တော်အောင်လို့ like share comment လုပ်ပေးသွားလို့ရပါတယ်ဒါမျိုးဗီဒီယို lesson တွေ CY နဲ့သက်ဆိုင်တဲ့ဗီဒီယိုတွေကြည့်ကျင်နေဆိုရင်ကျွန်တော်တို့ဒီ page ကို follow လုပ်ထားလို့လည်းရပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ပြန်လည်ဆုံတွေ့ပါမယ်တာယာသောနေ့လေးဖြစ်ပါစေကျေးဇူးတင်ပါတယ်တဲ့အနာဂတ်အိမ်မက်တွေကို YMU နဲ့တူတူအကောင့်တွေပေါ်လိုက်ပါ Build your bright future with YMU